อ๋อบ่ได้เลยสิทธิ์มิจฉาสิทธิ์มิจฉาหมอบ่อู้ตู่ตาดิสิทธิ์มิจฉาหรอสิทธิ์มิจฉาหรอไอ้ยายาตู่อ่ะมีแต่ดอเนาะโฟนนี่ไปจังแค่มาตู่บ่าบ่เอาเลยว่าเสียอันนี้ภิยตู่ทะชินสู่โตได้คามาน้าปัญญานี่ภิยใส่ฉะอย่างรู้บ่ไอ้หลูမျိုးไล่ตาบ่จันนาเนี่ยอารมณ์ใส่ฉะบ่ဟုတ်တယ်ဟုတ်တယ်အကူကအကူကကြောင့်လည်းမမီမြဲပါနေခါကြတော့အကူကဘာဖြစ်သွားလဲဆိုတော့ကိုတစ်ခေါက်ကအမီမပါတဲ့တပွ
ြအမေကအဲ့ဒီကလေတော့ရှောက်လိုက်တော့ကိုလည်းမခေါ်ဘဲမနေရတော့အမေကကိုက stage ပေါ်တိုင်းအမေကတော့ကသိနေကြဆိုတော့လေအမေကအမေကကောက်ကယူထားကြကိုကအတတော်ကဆိုတော့သတိမထားလိုက်မိရောဟုတ်တယ်ဟုတ်ဆိုတော့အမှပျောက်သွားတယ်ပြီးတော့အာနောက်ပိုင်းတချို့နေရာတွေကြတော့လေအမေပါတော့အခုတော့အရင်လုံးကြုံတယ်ဆိုတော့အခုကိုရန်လည်းအမေမပါတော့အဆင်မပြေဘူးဘယ်မှာမပြောက်တော့ဆောက်လိုက်ကြရဟုတ်ကဲ့အမေကအမေလိုက်တယ်အမေကနေမကောင်းတာတော့မှအဲ့လိုတစားအောင်ကောင်းအောင်မပြီးတော့လိုက်တယ်အဲ့လိုမျိုးလိုက်တယ်ဆိုတော့အာဒီခါလေးဘန်အမမရအကိုဘန်ကောင်းမှသွားပြီးရေကွေးလို့တော့အမေကအဲ့တော့နေလုံးဝနေမကောင်းအဲ့ဒါတော့လုံးဝမပြောပဲလိုက်လာတယ်အရှိုးပဲမမှန်လေးလို့လည်းသွားဖြောပြေတော့ပြီးရပြီးတော့ဖြောပြေပြီးပြန်ကနေစမှာဆင်းရုံရောက်သွားတာဘန်ကောင်းမှဟုတ်တယ်အမြန်ဆင်းရုံတင်လိုက်တယ်ဆိုတော့ဒါအမှတ်တရပါနော်အကိုဘွားမှတော်တော်လေးကြီးမာတယ်ပြီးတော့အမေတော်လည်းအကိုအရင်ရင်နေတုံးတော့ပါနော်အနေနဲ့ဘာဖြစ်တာလဲအဲ့တုန်းကကြာအော်အဲ့တုန်းကဟုတ်တယ်နော်ငကူလေးကပေါ့နော်နေမကောင်းဖြစ်နေတာကိုတားငယ်လေးကိုမပြောဘဲနဲ့အန်ဒီယာလေးလိုက်တော့လိုက်တာဟုတ်လို့မရဘူးဟုတ်လဲရောဟုတ်လဲရောကိုရှိုးပဲဆိုလဲပြီးရောအန်ဒီယာဘုံဘုံလဲသွားအောင်အားနဲ့အဲ့ကဒူဒီလဲတော်ပါတယ်အဲ့ကဘန်ကောက်ကဒူဒီအကောင်လုံးကကားနဲ့တင်းပြီးရောဘန်ကောက်စေးရုံချက်ချင်းပို့ပေးရပါတယ်အဲ့ချိန်မှာအန်ဒီယာလည်းပဲโยคะဖြစ်နေပြီမဲ့လို့အမြန်လေးကုပေးပါလို့ဘောင်းလို့တော့ flight က flight ကအခုကိုပြောပြအဲ့ဒီကအကိုအကိုကိုကွင်းကားတဲ့အကိုကြီးအကိုကိုညီလေးတယောက်လိုရင်းချစ်တော့လေအတူဆိုင်ဘယ်လောက်ချစ်လဲမချစ်လဲလင်းရင်မမီမှာအကိုကဒီကိုအကိုကဒီမှာပြီးရတယ်အကိုကနောက်ထပ်အဲ့မှာငါတိလိုက်ရပါပြီ Irene နဲ့ရိုက်ဖို့ကချက်ချင်း flight နဲ့ချိန်ထားတာအချိန်ကြီးကလွယ်လို့မရအောင်ဆွဲခါကြအကိုကအချိန်ကြီးကအရန်ကတ်နေတော့အမေကအဲ့ဒါဘာလို့လဲဆိုတော့ညမြန်လေးစေကုပေးပါတဲ့ဒေါက်တာကိုတွားပြီးတော့ညမြန်လေးစေကုပဲကျမကတဲ့လင်းမမီလို့မရလို့တဲ့တကယ်လို့မမီဘူးဆိုရင်လည်းမကုတော့ဘူးပေါ့နော်ဆိုတော့အခုမှအဲ့လိုတွေစိတ်တွေညစ်ရတာအဲ့လိုတွေအမေကတယောက်တည်းကိုလွတ်လိုက်ရမှာဆိုလို့ပေါ့နော်တယောက်တည်းသွားလိုက်ရမှာဆိုလို့အဲ့ဒီမသွားရင်လည်းမဖြစ်တော့ဘူးသူကပြန်ကိုပြန်မှာအမေကတော့ထားခဲ့မှာပြောလေအမေကတော့ထားခဲ့ပါထားခဲ့မယ်ကိုကြီးနဲ့ပေါ့နော်ပြန်ကိုပါပေါ့နော်အဲ့လိုပြောအန်ဒီယာစိတ်မချဘူးပေါ့နော်အားကြောင့်အဲ့နဲ့မြင်စရာရဲ့လို့ညမြန်လေးကုပေးပါတော်ရင်းရောက်မြတာပေါ့နော်အဲ့လိုမျိုးပါလို့သူလိုက်ရမယ်ပွဲသွားရမယ်အမေလို့ပြောအမေလိုက်နိုင်မှမလားဆိုအန်ဒီယာတုံးလုံးလဲနေနေလေဒါရရဲဆိုပြီးတော့ချက်ချင်းပြင်ဆင်ပြီးတော့လိုက်သွားအားကြောင့်ပြောရဲအကိုကအမေကိုနောက်ဆုံးပါပြောလိုက်လေဆိုအမေလို့ตาအရင်သေးမလားအမေအရင်သေးမလားမသိဘူးလို့ဆိုတော့အားအရင်လဲအဲ့လိုမျိုးကြီးဖြစ်မနေနဲ့ကိုတကယ်လို့များဖို့ဖို့ကကိုအရင်သေးသွားရင်ဘယ်လိုလုပ်မလဲဒီပုံစံနဲ့เนาะလူတွေဆိုတော့တနေ့မှခွဲရမှာဆိုတဲ့ခါကျအကိုကအမေကိုအဲ့လိုပြောပြရတယ်ပြီးခါကျတော့ဟိုဗါလဲနေကောင်းမှအကိုနောက်အများကြီးလိုက်နေမှာတကယ်လို့အမေနေမကောင်းမနဲ့အဲ့လိုမျိုးကြိတ်မိတ်လိုက်နေမယ်ဆိုတော့နောက်ပိုင်းရေရှည်လိုက်ရမယ့်အရာတွေမလိုက်ရဘဲနဲ့ဒီတနေ့မှာအဆင်မပြေဖြစ်သွားနိုင်မယ်ဆိုတော့အခုအမေကိုအမြင်နဲ့အဲ့လိုပြောနေရတာပေါ့နောက်ဘက်မှာတော့သူကလေငဲတဲ့သူပဲလို့မသေးဘူးအမေပဲအရင်သေးမှာလို့ပြောအမေကကြီးတယ်ငဲတယ်ပဲရွေးမလို့ဒါကအရင်သေးရင်မပြောတော့မလဲဩဒါကလေအဲ့လိုမျိုးမပြောကောင်းပါဘူးလို့အမေတို့ကအသက်ကြီးပြီပေါ့နော်အဲသူ့ကိုအဲ့လိုပြောရင်ကိုပဲကိုကစိတ်မကောင်းပေါ့မရှိပါဘူးမရှိဘူးမရှိဘူးအခုတော့အရေးလိုအမေပဲဒီလားဘာဖြစ်လို့လဲဆိုတော့အငင်းထချက်မကွာရှိတယ်ခယူးဆိုင်နေတယ်ပြီးလို့ရှိရင်ဟိုဘယ်ပြောရမလဲကိုယ့်ရဲ့ကိုယ်ပွားတခုလို့ဖြစ်နေတာပေါ့နော်ဆိုတော့ကိုကိုရိုင်တော်မှအမေအနားမှမရှိရင်နေရခါလေးတမျိုးပဲအမေခါလေးခီးရပါလေတော့လည်းရှင်ကိုယ်မှတယောက်သေးသေးမလားချက်ယောက်ချာရဖြစ်နေပြီးတော့ရင်တယောက်သေးအိတ်တာလေစိတ်မူရလေတာမီနောက်ကအတူတူအိတ်တာမေဘာမှဖြစ်မလဲအမလီအစင်းပြပြပါမလားကားအစင်းပြလားကိုကိုရိုင်မောင်းတာလည်းမဟုတ်လေဆိုတော့အဲ့လိုမျိုးစိတ်ပူရတယ်ကားရင်မှာသူ့အစင်းအော်နေအောင်လုပ်ချစ်ပါလေ။ตาကြီးရလေ။အသူကကြတော့အမှုပညာရှင်ဆိုတော့ပိုပြီးဂယူဆိုင်ရတာပေါ့။ตาကြီးကကြတော့သူ့ရဲ့ဟို light fashion ဆိုင်လေးဆိုတော့အဲ့ fashion ဆိုင်မှာပဲသူကအလုပ်ကလုပ်နေရတာဆိုတော့လေအဲကြောင့်မို့သူကတိတ်ပူစရာမရှိဘူး။အဲသူ့တို့ကြတော့အမှုပညာရှင်ဆိုတာအသိတဲ့အတိုင်းပဲလေ။အလုပ်ပုံများတယ်။အဲကြောင့်မို့လို့ဂယူဆိုင်ရ။ဘယ်လိုသားမျိုးဖြစ်မလဲအဲ့ဒီတိုင်း။ตาလိမ့်မာလေးပါပဲ။ရာသမားပတ်စံအကုန်ရသည်မြပစံကိုကိုင်းကိုမကိုင်းရမှာကိုမကိုင်းမကိုင်းဆိုလို့ရှိရင်ပြီးခဲ့တဲ့အခေါက်ကအန်ဒီမပါဘူးပေါ့နည်းနည်းလေးခေါင်းကိုက်လို့တာရဲလို့မော်နမန်နှစ်ယောက်သွားလိုက်ပါပလာဇာကိုသွားရလားမသိဘူးသွားလဲသွားရောသူဒီဇီဗင်လေးသွားလို့တာမမှန်ရဲ့အဲ့ဒါကိုမရဘူးအဲ့ဒါကိုပစံပါမသွားဘူးအဲ့ဒီကညီမလေးနဲ့သွားရင်လည်းကိုကသဘင်အရန်ကိုညှက်ချင်တာညှက်ချင်တော့တကယ်တော့ဘလောက်မှမကြောက်ဘူးသူညှက်တယ်တောင်းခွဲတော့ပဲကြာဆိုတော့အဲ့ခါလေးကိုမပါဘူးကွာအခုမှသိလားအဲ့ဒါနဲ့အခုကလေးညက်ပြီးတော့ကမှာသူတို့ကလည်းကိုပရိသတ်တွေဖြစ်နေတော့တော်တယ်အကိုရဲ့ရတယ်ဘာမှမဖြစ်ဘူးနော်အော်ဗါလဲဒီမှာထားခဲ့လိုက်ဆိုတော့လေအကိုအားနာတယ်အားနဲ့သူတို့ထားခဲ့တော့ကက်ကိုသွားထုတ်မယ်ဆိုတော့ဆိုင်ပိတ်သွားတယ်အားနဲ့အကိုလည်းသိရမလားအလုပ်တည်းကနောက်မှပြီးတာဆိုတော့ပိတ်သွားပြီဆိုတော့အားနဲ့နောက်ဆုံးမှာပို့ဒုက္ခရောက်လဲဆိုတော့ကိုပရိသတ်တွေနဲ့တော့အဆင်ပြေသွားတယ်ဆိုမယ်အောက်ဆုံးကားပါကင်မှာပတ်ဆက်ပေးဖို့200ကျပ်မှာအကိုမှဒုက္ခရောက်
ကောင်းပါကင်း200လဲကြာကြောင်းအနုကလည်းကောင်းပါ100ပဲပါညီမ100နဲ့ကတ်ခံအခုအဲ့နဲ့ဒီဒေါက်တာဒေါက်တာအမြန်ပြေးတော့ဆိုအကတ်ကြီးထုတ်ပြီးအခုတို့မောင်မောင်ထွက်ပြေးရအဲ့ဒီကာကြီးဘေးနားကတ်ပြီးတော့ငါပလာဇာအောက်ထက်မှာမောင်မောင်ကြောင့်ဒုက္ခရောက်နေတာအမှန်တကယ်တော့တူကိုထည့်တယ်ပေးထားပါတယ်ဒါပေမဲ့သူကပတ်စံမကန်ရင်တက်တော့အမေပိုင်ရတယ်ဆိုဘာပစ္စည်းပဲမှမှန်အဒီရပဲရှင်းပေးတယ်နောက်ကနေဘာလို့ဝယ်နောက်ကလိုက်ရှင်းနေတော့သူစိတ်ထဲမှာဟောအမေပါတယ်ဆိုစိတ်ထဲမှာထားပြီးပတ်စံပါမလို့လားသူမိရောလားလေအကွက်တက်တယ်လေကိုညီမယူသုံးတာလေအစံကိုမကင်တဲ့ကိုအစံကိုမကင်တာပေါ့အဲ့လိုနေရာအနီးပဲအော်အနီးပဲလောက်တာပေါ့နော်အကုန်လုံးအစသားရရလေးအနီးပဲလောက်ပေးနေတယ်အခုအခွေလေးဆိုလဲအနီးပဲပေါ့နော်သူ့ကိုကြီးရတာနေအနီးတို့ရဲ့စီပွားအိုက်လေးနေသူ့ကိုပဲလောက်ပေးနေတာဆိုတော့သူ့ကိုယ်တိုင်ကမကင်တော့ဘူးလို့ဖြစ်သွားမကင်တတ်တယ်လို့ဖြစ်နေတယ်ဒီအတော့ဆိုမြေတော့ဆဲမှုပိုင်းနဲ့ပတ်သက်ကြတော့အရန်တော့နေတယ်ပါလားအော်အရန်အရန်တော့နေတဲ့ခြေကြတော့ဘယ်လိုပြောတက်တက်မဲ့တော့မပါမတော့ဖြုံးတာမပါဘူးသူကူလိုမျိုးရှိုးပဲရှိမယ်ဆိုလို့ရှိရင်တော့ तू ဝဲမယ်အဲ့လိုမျိုးပေါ့ရှိုးပဲရှိရင်တော့ तू ကဝဲမယ်ကိုကလည်းတိကျဆောင်ပြီးတော့ကင်မရာဖုန်းကိုပဲတတိယဟုတ်ပါလေ तू ကအဲ့ရှိုးပဲအတွက်ကိုဝစားဝဲမယ် तू လိုချင်တာလေးတွေပေါ့ तू လိုအပ်တာလေးတွေပေါ့အဲ့ဒါလေးတွေတော့အတွက်ဝဲပေးရအတွက် तू လိုအပ်တာဝဲတဲ့အတွက်အန်ဒီကလည်းမငင်းညူပါဘူးအကုန်ဝဲပေးတယ်ကျန်တာတော့ဒီအပိုသုံးတာကျန်တာအပိုသုံးတာတော့မရှိဘူးစားချင်တာရှိရင်လည်းအဲ့ဒီကိုအမေသားတော်မလားရှန်ကောစားရင်လည်းပါစားချင်တယ်အဲ तू စားချင်တာလေးကိုပြောရင်ဝဲပေးလိုက်တယ်အဲ့ဒါပဲဝီလက်တရဒုက္ခခံရမြားအကူကဘာစားခြင်းမျိုးဆိုသူတို့လှမ်းမှာသူတို့လာမှာပတ်စံရှင်ပြီသူတို့လာပို့ချို့ကောင်း